Alo me menglava, new me my YouTube channel Bianle Juzulai Bare, Tini General Bia Bijanaro, Mimi Apone, logo to cool, blue pandiam les well, General logo to cool, pandibia in it, no shembia bidoma pebare. This is the lim sagama, General logo a yipavolu shembia bijamare, logo, Beniarima donles win, TV channelima, Lu Pedirima, Communirima, Nanganima Dombijavare. Nanganima don't logo Biova solution, Nanga a lamb pebare. Nanga allow GJ up here, Penangan less was no routine mare, Community Masule, Logo Domare, Uma, Erida, Nai, Abero Websabare. Through a logo GJ up here, Becom Nido, below Musales was no routine mare, Lupa the Rimal Sule, Logo Shivare. Through a logo GJ up here, Beper the less general routine mare. TV channel Rimasule. Duruba through a logo Gigiampian, Pechanea Leswa, General Dinemare, Kerazoan, logo a ye bavoligo, Shembia BB Suro, Mia Pone, logo to coup, Palo Pandiam Lesra, General, logo to coup, Pandibia and Shembia Bidoma Pebare, Alula say was I, General Bruligo, a song to GB Wagma. This is Lim Sagama, General YouTube channel, Nibiana, so we're going to disabin Rapilo, Sakrai need how will Mibanano. At the time, the Abuda, be a colony, the Chennai Biwakama. Kerasuya, season Salija. Lirigaro, no, a yenga, a swagger logo liribo, Umararo, Brahida logo liva, Daro, the Ngajin Chaneva, Daro Juno Channel logo, that's the illusion, the Aleo de Cello Wengioma. Timeva, Brahida Lunge, Shide Lunge, Brahida Apeswa, logo li sweater, Brahida Adwabo, Aleo, logo li sweater. That the Ngajin logo. Tiali Riga, General Sweater, General Guran, that logo bones and Tima, logo bones and solution to the now background long maybe or the usually bone and moti taniva. Has no logo. Kerazui, General the logo Pebbles were solely Hiawame, logo Pebbles were solely General Gugablis run and down Yavade, not solution. Logo Biblas were so well, Gugablis Roma Yashawame, get a solution, the Masaranli Yashabame, Logo Bibla Yavidava, Aludition Nebiva, Nebilusion, the Majala Leme, Chala Lucitima, and do a blue so well, Nene or Peta, the Chaji Shembia, so a Shembia Jalu, the Cello Gigio to Loluya passion to so ma the Loluya passion you do Shembia Hali Shivare. Hello, Riva. A week, the solution, general downloads of without the Obam Jania, the solution, Ubam Negiva. Nebilution, Genodima. Create new name, general logo Panima to the door, logo name, the Charlie Yujukawa, Yudamanero, Shabu Borivari, people. People Burivari, Loluyavare, people Gavare, Loluyavare, General logo Loma Pedidot, logo the Chanime, Nebilution, who Mananga Lam Pomujano logo Mananga Lambo Lamolujano, logo Pene, Jiso Jama. The ma Arad logo Neavame Al logo Nebilution, the Mashiva, Naiva, Kua. Coach de Bona, don't Yavade. The Malesa, the Dimali Nebiro, Dimali Nebiros, Naikuru Yavarima. Business the Maris will a business logo Lolu Yavare. Navio Dima Tungibo, Siny, while a true design of our Dima. Entertainment, the Ujuvari people don't do river. Entertainment solution, entertainment logo Liribo Dima. Entertainment sole, Edima, Pru logo Liribo. Taguja Luyavare, Genoro Mananga Lam Lubia Bidoma Pevare. Tima, passion, family, passion, the Alama. Now you put Salsa Rodima, Miaiva. Gujay Nether or Luluyavare. From your mabo lamb only Luma Fidima, Alam Pramado. What filame? You remember, dear, plus allow you with your mananga allow charge you remember, Didema. The mananga allow charge you
တော့ဒီမှာတွေ့ပါပြီဗျဒါမြန်မာနိုင်ငံနှိပ်လိုက်ပါနှိပ်ပြီးလို့ရှင်ဒီမှာဒါကြောညာဝင်တာပါနှိပ်ပြီးလို့ရှင်ဒီမှာမြန်မာနိုင်ငံဒီလမ်းပုံစံကိုကျွန်တော်ထပ်ပြီးတော့ဟိုဆွဲပြောင်းပါပါဒါတော့နမူနာပုံစံလေးဒီပုံမှာတင်ထားမှာပါပြီးလို့ရှင်ကိုကဒီ logo ဆွဲခြင်းတယ်ဆိုလို့ရှင်ဒီမှာ logo နှိပ်မယ်နှိပ်ပြီးလို့ရှင်ကျွန်တော်ဒီမှာဒီမြားလေးကိုထပ်နေမယ်နှိပ်လို့ရှင်ဒီမှာရှာမယ်ရှိတ်ဆိုတာဟာလေးရှာပါမယ်ဒီမှာရှိတ်ဆိုတာဟာလေးရှိပါတယ်ရှိတ်ကိုနှိပ်လိုက်ပါနှိပ်ပြီးလို့ရှင်ဒီမှာအမျိုးဆုံးကြလာလိမ့်မယ်နော်စတူယန်လေးကိုနှိပ်ဒီကောင်လေးကိုနှိပ်မယ်အဲကောင်လေးနှိပ်ပြီးလို့ရှင်ဒီမှာဒီကောင်လေးကိုသေးလိုက်ပါကောင်လေးကိုသေးလိုက်ပါဒီမဲ့သေးတာပါပါတယ်ဒီကောင်လေးသေးပြီးလို့ရှင်ဒီဘက်ကနေဒီမှာသေးပြီးလို့ရှင်ဒီကလေးဒီမြားလေးကိုအရှည်ဆွဲမှာပေါ့ဆွဲလိုက်မယ်ဟုတ်ပြီဆွဲပြီးလို့ရှင်ဒီကောင်ဒီမှာကကျွန်တော်တို့ဒီမှာတစ်ချက်နေပြီပါဒီကောင်ပွားကျင်တာပေါ့နောက်ထပ်တစ်ခုထပ်လုပ်ကျင်တာပေါ့ထပ်လုပ်ကျင်လို့ဒီကလေးနှိပ်ပြီပါဒီမှာ3မြင်းချောင်း3ချောင်းလေးနှိပ်လိုက်လို့ရှင်တော့ဒီမှာအများရှိပါတယ်ဗျအများရှိပါတယ်ဒီမှာအပေါ်ဆုံးဟာပေါ့အဲ့လေးတစ်ချက်နှိပ်ပြရမယ်နှစ်ခုပွားသွားပြီနောက်တစ်ခါထပ်လုပ်ပါထပ်ပွားပြရပါမယ်ထပ်နှိပ်ပြီပါကဲ3ခုပွားလာပါပြီ3ခုပွားလာလို့ရှင်ဒီမှာ3ခုလုံးထပ်ထားပါတယ်ထပ်ထားပြီးလို့ရှင်ကျွန်တော်ဒီမှာ3ခုလုံးထပ်ထားပြီးညီအောင်လေးထပ်ထားပြီးပါညီအောင်လေးထပ်ထားပြီးလို့ရှင်ကျွန်တော်ဒီမှာဟုတ်ပြီညီနည်းနည်းညီသွားပြီပေါ့ညီသွားပြီးလို့ရှင်ကျွန်တော်အပေါ်ဆုံးဟာတစ်ချက်ထောက်ပြီးတော့အပေါ်ဆုံးဟာဝါဖြစ်တဲ့အတွက်ကျွန်တော်ဒီမှာဝါစိမ့်နေပေါ့ကျွန်တော်ဝါစိမ့်နေဖြစ်တဲ့အတွက်ဒီမှာပေါ်ဆုံးဟာဝါတင်ရမယ်နော်ကလာလေးချိန်မှာအဝါလေးဒီဘက်အဝါလေးကိုနှိပ်ပြီးတော့ဒီမှာအဝါလေးထောက်ပါသူ့ရောင်တိုင်းထားလို့ရပါတယ်နားနဲ့ဟောဖြစ်လို့ရှင်ကိုယ်ရောင်တောက်ချင်လို့ပေါ့လေတော့အရောင်တောက်လေးပဲထားလိုက်မယ်နော်ရောင်တောက်နည်းနည်းကွဲသွားအောင်ဟောနေโอเคပြီးလို့ရှင်ဒီမှာတစ်ချက်ပြန်နေပါပြီးလို့ရှင်ဒီအောင်တစ်ချက်နေပါနှိပ်ပြီးတော့အလဲဟောက်တစ်ချက်နေဒီအလဲဟောက်တစ်ချက်နေပြီးလို့ရှင်ဒီမှာအစိမ်းပြောင်းအောင်ဖြစ်တဲ့တော့ဒီမှာအစိမ်းကိုထောက်လိုက်ပါလက်နဲ့ထောက်ပါထောက်ပြီးလို့ရှင်ကျွန်တော်ဒီမှာအစိမ်းလေးပါနော်အစိမ်းကျွန်တော်တောက်လေးတွေထားမယ်ဆိုတော့အစိမ်းကိုတောက်လေးထားတယ်နောက်ပြီးတော့အောက်ကအနီဖြစ်ရမယ်အတွက်အနီကိုတစ်ချက်အနက်ကိုတစ်ချက်နေလေပါဒီကောင်နှိပ်ပြီးသားနဲ့ဒီမှာကာလာပေါ်လာလိုက်ပဲအဲကာလာကိုကျွန်တော်အနီပြောင်းပြရမှာဖြစ်တဲ့အတွက်အနီရရှိပြီးသားမှုကြောင့်ဒီနောက်လေးကိုတစ်ချက်ရေးနာကိုတစ်ချက်တောက်လိုက်ပါတောက်ပြီးသားနဲ့ကျွန်တော်ဒီမှာခါ logo ကျဲပုံလေးလိုအောင်ပါပေါ့ကျွန်တော်ကျဲပုံလေးကိုဒီကယူရမယ်ဒီမှာကျဲပုံလေးရှိပါတယ်ဗျဒီမှာကျဲပုံလေးကျွန်တော်ဒီကျဲတွေကိုမတော့ဒီကရှိရကျဲကိုမတော့နဲ့ကျွန်တော်ဒီမှာရှိရဒီအောင်ရှိရဒီမနိုင်ငံလာမှာရှိရဟာလေးကိုကျွန်တော်ခွဲထက်ပြီးတော့ဒီကျဲလေးကိုခွဲယူမယ်ပေါ့ခွဲယူမယ်ဆိုလို့ဒီမှာအားတစ်ချက်တော့ပြီးဒီကလေးနှိပ်လိုက်ပါနှိပ်လို့ရှင်သူကကွဲတော့မှာမယ်အကုန်လုံးဒီကကျွန်တော်ဒီဟာလေးကိုဒီမှာတော့ပဲနှစ်ခုဆိုရဟာလေးပွားလိုက်မယ်ကျဲကိုပွားယူလိုက်တာပေါ့ပွားယူလိုက်တော့ဒီလိုလေးပါโอเคဒီကြည့်ရမယ်နော်ကဲဒါဆိုလို့ရှင်ရသွားပါပြီရပြီလို့ရှင်ကျွန်တော်ဒီမှာစာလေးရေးမယ်ပေါ့ဒီကဒါစာရေးရဟာပါစာရေးရဆိုတော့တစ်ချက်နေလေးပါနှိပ်လို့ရှင်ဒီမှာနှိပ်လို့ရှင်ဒီမှာမြန်မာလိုရေးမယ်MYANMA မြန်မာလိုရေးလို့ရှင်အဲ့ဒါနှိပ်ပါနှိပ်လို့ရှင်ဒီမှာမြန်မာရပါပြီမြန်မာရပြီလို့ရှင်တော့ဒီမှာကျွန်တော်တို့ဒါတော့ဖောင်မျိုးစားတွေပေါ့ဖောင်မျိုးစားဒီမှာဖောင်ကြီးလို့ရတယ်ရိုင်းလို့ရတယ်နောက်ပြီးအောက်ကရိုင်းလို့ရတယ်နောက်ပြီးအောက်ကဟာတွေထည့်လို့ရတယ်ကျွန်တော်တို့ဖောင်မျိုးစားရွေးကြည့်မယ်ဖောင်မျိုးစားရွေးကြည့်မယ်ဟာဒီလေးထည့်လိုက်မယ်ဟုတ်ပြီဒါလေးရပြီဆိုတော့ဒီကျွန်တော် okay အမှန်ကြီးလေးနှိပ်ပါအမှန်ကြီးလေးနှိပ်လို့ဒီစာကိုကျွန်တော်ခုံးညင်လေးရပါတယ်ဗျ
ဒီမှာခုံးလို့ရပါတယ်အမျိုးမျိုးပေါ့ဖောင်းကိုကြီးလို့ရပါတယ်ဟုတ်ပြီစလုံးကိုချဲလို့ရပါတယ်နောက်ပြီးတော့ဒီမှာစလုံးကိုဒီမှာလှိုင်းတွန်းလို့ပဲလုပ်လို့ရပါတယ်ဒီ line တွန်းလို့ပဲလုပ်လို့ရပါတယ် line နေလို့လုပ်လို့ရပါတယ်လုပ်ပြီးလို့ရှင်ကျွန်တော်တို့မှာကိုကပုံမှန်တိုင်းထားမှာဆိုတော့တိုင်းလေးပဲပေါ့တိုင်းလေးပဲထားမှာဆိုတော့အမှန်ချက်ချစ်ပေးလေးပါချစ်ပေးကျွန်တော်စလုံးအယောင်ရွေးလို့ရပါတယ်စလုံးအယောင်ဆိုတော့ကျွန်တော်တို့ဘယ်လိုမလဲဘာရောင်လေးပူကောင်းမလဲမြန်မာအနီရောင်လေးပန်းနုရောင်လေးဆိုပန်းရောင်လေးဆိုမဆိုပေါ့ okay ပေးပါ okay ပေးပြီးလို့ရဒီမှာဒါမှုံညွန်ဝါးကြလို့ရပါတယ်စာအုပ်အဲဆိုလို့ရှိရင်ဒီမှာလှည့်ရတွေပါပါတယ်ကျွန်တော်လှည့်မပြတော့ဘူးဒီမှာတူရမယ်ဝင်ပြီးလို့ရှိရင်ဒါစာအုပ်အတင်းစောင်းတာလေးတွေပေါ့လုပ်လို့ရပါတယ်ဒီမှာနည်းစောင်းနည်းလေးကျွန်တော်စောင်းထားလိုက်မယ်ဒါတော့နည်းထောင်းတာအောက်လဲတာအဲ့လိုမျိုးတော့အလဲတက်ပဲထားလိုက်မယ်ဒီကောင်โอเคပြီးလို့ရှင်ဒီမှာအမှန်တလေးထပ်နေပြီပါနှိပ်ပြီးလို့ရှင်ဒီအောင်စာလေးကိုနည်းနည်းဘောင်လေးနည်းနည်းတင်နေအယောင်လေးတင်နေမဲလေးတင်နေသူကအနီရောင်တင်ခြင်းလေးရဒီမှာကာလာယူလို့ရတယ်ယူပြီးတော့ကျွန်တော်ဒီကအောက်လောက်လို့ဆိုရပါပြီပြီးလို့ရှင်အမှန်ချစ်မယ်ကျွန်တော်ရိတ်လေးထည့်မယ်ဝါးလေးတွေပေါ့ရိတ်လေးโอเคနေโอเคဒါဆိုလို့ရှိရင်အမှန်ချင်းထပ်ပေးမယ်ပေးပြီးလို့ရှိရင်ဒီမှာဒါဆိုပြီးပြီဗျဒီကဒါတော့ဓာတ်ပုံနောက်ခံ background ထည့်ရတာ edit picture လေးလည်းရတယ်ဒီကောင်လဲသူကဓာတ်ပုံပြန်ကြိုက်တာဒီကောင် copy ဓာတ်ပုံပြန်ပြီးတော့ကိုလိုချင်တဲ့လောက်ပြန်ယူပြီးတော့လုပ်တာပါဒါကတော့နောက်ခံ background ပြောင်းတာပါကျွန်တော်တော့အဖြူအောင်မဲထားလိုက်တော့မယ်ဗျကျွန်တော်တို့အဖြူအောင်မဲထားခြင်းနဲ့ဖြစ်တဲ့အတွက်ဒါနှိမ့်မယ်အဲ့ဒီဒီကောင်လေးကတော့ဒီဟာကိုဘောင်းအဝိုင်းကိုပြန်ကျင်းပလိုက်တာဗျဒါကျွန်တော်4000ပဲထားမယ်အတွက်4000ပဲပေါ့နော်4000ပဲထားမယ်โอเคဒါဆိုလို့ရပြီးပါပြီပြီးလို့ရှင်ကျွန်တော်ဒီစေ့ရမှာပေါ့ဒီဟာလည်းစေ့မယ်3ခုလုံးစေ့ပါ3ခုလုံးစေ့ပြီးလို့ရှင်ပုံ2ပုံထွက်လာပါလိမ့်မယ်ကျွန်တော်ဒီဟာတစ်ချက်နှိပ်ပြီးစေ့မယ်โอเคစေ့ပြီးလို့ရှင်ကျွန်တော်ဒါထက်နှိပ်မယ်ဒါဆက်နှိပ်ပြီးစေ့မယ်ဒီဟာနှိပ်ပြီးလို့ရှင်တော့ကျွမ်းကြဝင်ပါဗျ download ဒီကောင်တော့ဒါကျွမ်းကြဝင်တော့ဒီအောင်တစ်ချက်နေပါနေပြီးလို့ရှင်လဲကျွမ်းညာထပ်ဝင်ပါလိမ့်မယ်ချက်ပတ်ထွက်လိုက်ပါအဲ့တော့ဒါစိတ်ပြီးတော့3ခုလုံးစိတ်ပြီးโอเคပြီးသွားဒါကျွန်တော် logo တစ်ခုစမ်းပြီးတော့အဲ့လိုပေါ့ဘယ်လိုလုပ်မလဲဆိုတာလုပ်ပြရဲနဲ့ရှင်းပြပြီးတော့ဒီ software လေးအကြောင်းရှင်းပြပြီးတော့ဗျ logo ဘယ်လိုလုပ်မလဲဆိုတော့လေအဲ့ဒါဆိုလို့ရှင်ကျွန်တော်တို့စိတ်ပြီးဆိုတစ်ချက်ဝင်ကြည့်အောင်ပတ်လေးပါပချရဲဝင်မှာโอเคဒီမှာကျွန်တော်ဒီမှာရောက်ပြီဒီအောင်ကြည့်မယ်โอเคဒီမှာဒါ logo ပါကိုလိုချင်လောက်ကိုဘာဖြစ်တယ်ပေါ့ဒီဇိုင်းဆွဲတာပေါ့ဒီဇိုင်းဆွဲတာလည်းဟုတ်တယ် logo လည်းဟုတ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးတော့အားလုံးလည်းကြိုက်နေတယ်မလို့ကျွန်တော်ထင်ပါတယ်တိလို့တော့ကြောင်းအများကိုအောက်က comment တွေလည်းမေးမြန်းနိုင်ပါတယ်မေးမြန်းထားသောမေးခွန်းများကိုလည်းကြိုးစားရှာဖွေပြန်လည်တင်ဆက်ပေးမှာဖြစ်သည့်အတွက်ကျွန်တော် YouTube channel ကိုစောင့်မျှော်ကြည့်ရှုပေးပါလို့ကျွန်တော်တောင်းဆိုချင်ပါတယ်အားလုံးရှင်လန်းချမ်းမြေ့ကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ